င်ငံချင်းတို့အားလုံးပဲမင်္ဂလာပါ Anime စ Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Call of the Night ရဲ့ Episode 12ပဲဖြစ်ပါတယ်ဂျာမိုရီကထူဆုံခဲ့တဲ့ Vampire တွေအကြောင်းကိုပြန်တွေးနေပြီ Mahiru ကတော့ Vampire တွေအကြောင်းကိုတီးရဖို့စုံတော့ Angle နဲ့သွားတွေ့တယ် Vampire တွေဟာပျော်ပျော်နေကြပြီးလူသားတွေကြားမှာရှိနေတာလို့ဂျာမိုရီကတွေးမိတယ်နာဆူနာကူသွားတွေ့တော့သွေးစာနေတာလင်းစာနေတဲ့ပုံဖြစ်နေလို့အံ့ဩနေခဲ့တယ်ငါသွေးစာနေပြီဂျာမိုရီအေးပါငါတကယ်ကိုထိတ်မရတော့ဘူးနာဆူနာရဲ့စကားကြောင့်ကျောင်းမှာတွေ့ခဲ့တဲ့ vampire ကိုပြန်တတိယကနာဆူနာကိုတွန်းလိုက်တယ်။ Sorry ပါနာဆူနာ။နင်ဘာတွေဖြစ်နေတာလဲ။ငါကိုပြောစမ်း။ဂျာမိုရီလည်းကျောင်းမှာတွေ့ခဲ့တဲ့ vampire အကြောင်းကိုရှင်းပြလိုက်တယ်။အသိစိတ်လွတ်နေတဲ့ vampire ဆိုပါလား။သူရဲ့စာနေတာလို့ငါတော့ထင်တယ်။နင်ရောအဲ့လိုဖြစ်ဘူးလားနာဆူနာ။နင်လည်းဒီနေ့တွေ့စာနေတာလေ။ဆောက်ပေါ်။ငါကိုအိတ်ဖဲကြီးနဲ့မနှိုင်းစမ်းနဲ့။ဂျာမိုရီတို့လည်းလျှောက်ထွက်ကြရင်းနဲ့ကျောင်းကဖြစ်တဲ့အကြောင်းကိုတိုင်ပင်ကြရတယ်။နင်ကဒီကျောင်းလေးကိုသိဖို့မလိုပေမဲ့ vampire တွေကစနေလောက်သွေးမတောက်ရင်တည်သွားတယ်လို့တော့ကြောက်ဘူးတယ်။တနည်းပြောရရင်ငါတို့ကသွေးမတောက်ပဲနဲ့စနေလောက်ထိတက်ရှင်နိုင်တယ်လေ။သူတို့ရဲ့ဖြစ်တည်မှုကိုလက်မခံနိုင်တဲ့ vampire တွေကတော့သွေးမဆုပ်ပဲနဲ့တည်ကြတယ်လေ။ဟုတ်လားနာဆူနာ။ဒါနဲ့နင်ပြောတဲ့စုံတော့မကဘူးသူလေ။မတည်ဘူးလေ။ဒါပေမဲ့သူက vampire တွေကိုမကြိုက်တာတော့တည်ကြတယ်။နောက်ပြီးငါဖြစ်ချင်နေတာတွေကိုလည်းသိနေတယ်။အဲ့တော့နင်ကဘာမှမလုပ်တော့ဘူးလား။အဲ့လိုတော့မဟုတ်ပေမဲ့စိတ်ပူမိတယ်။အဲ့ဒီစုံတော့မက vampire တွေကိုဘလို့တက်ရမလဲဆိုတာသိနေတယ်။ပြီးတော့ vampire တွေကိုတောင်တက်လိုက်သေးတယ်။လူသားတစ်ယောက်က vampire တစ်ကောင်ကိုတက်တာဖြစ်နိုင်လို့လားရှာမှုရီ။နင်ကိုငါထွက်နဲ့မတည်စေချင်ဘူးနာဆူနာ။ငါရဲ့တငယ်ချင်းတွေကလည်းကြောက်နေကြပြီ။ဒါကပထမဆုံးအချိန် vampire တွေကိုကြောက်ဖို့ကောင်းတယ်လို့တွေးမိတာပဲ။ခုနကနင်းကိုတွန်းလိုက်မိတာ sorry ပါအခုငါသွေးကိုဆုပ်စေချင်တဲ့နာဆူနာနာဆူနာလည်းရာမိုရီရဲ့သွေးကိုဆုပ်လိုက်တော့ရာမိုရီရဲ့ကြောက်စိတ်တွေကြောက်ခွက်သွားခဲ့တယ်怖いということを認識すればမာဟီရူလန်ခေါ်လို့ပန်းစီတီကိုလိုက်ဖို့ကြာရင်လည်းအကိမတယောက်ရဲ့အိမ်ကိုရောက်သွားခဲ့တယ်ရာမိုရီကအကိမရဲ့ပေါက်စီကိုတည်ရကြနေတာကောင်မလေးကတွေ့သွားလို့ရှက်သွားတယ်မင်းကငါထင်တာတက်နှဘူးပို့ကြတာပဲရာမိုရီမင်းလည်းရှိုးတာပဲဟာကိုမင်းလို့ပေါ်တယ်မရှိုးဘူးကွာကတူးလေးရှိုးတာမိုက်လိုက်တာကွာဒါနဲ့မင်းကဘာလို့ vampire ဖြစ်ချင်နေတာလဲ vampire ဖြစ်ရတာကပျော်စရာကောင်းနေတယ်လို့ထင်နေတော့မဲ့လားငါတို့ကျောင်းမှာဘာဖြစ်ခဲ့လဲဆိုတာကိုမင်းသိတယ်နော်အဲ့ဒါကနားလည်မှုလွဲတာပါမာဟီရိုဒါပေမဲ့အခီယာတော့တင်မလို့ဖြစ်ခဲ့တယ်လေအဲ့ဒါကြီးကမင်းဖြစ်ချင်နေတာလားနားထောင်ရှာမိုးရီငါကမင်းရဲ့အိမ်မက်ကိုတားနေတာမဟုတ်ဘူးဒါပေမဲ့မင်းက vampire ဖြစ်လာရင်ဘာလို့ချင်နေတာလဲဘာလဲမင်းက vampire ဖြစ်လာရင်လူတွေကိုလှည့်စားပြီးသွေးဆုပ်မလို့လားဒါမှမဟုတ်ရင်သွေးမဆုပ်ပဲနဲ့ထိန်ချုပ်မှုလွတ်ပြီးဟိုလူကြီးလိုဖြစ်ချင်နေတာလားကွာ vampire ဖြစ်ချင်တဲ့မင်းရဲ့အိမ်မက်ကိုပြန်ဆင်းစားပါရှာမိုးရီရှာမိုးရီနဲ့နာဆူနာရဲ့အိမ်ကိုရောက်တော့ရုတ်တရက်လှမ်းဖက်လိုက်လို့နာဆူနာလည်းလန့်သွားတယ်ဘာဖြစ်တာလဲဟာထန်နေတာလားရှာမိုးရီခဏလောက်ဖတ်ထားချင်လို့ပါရာမိုရီတို့လည်းလမ်းလျှောက်ကြရင်နဲ့နာဆူနာကရာမိုရီရဲ့အိမ်ကိုမရောက်ဘူးတာကြောင့်လှိုက်သွားခဲ့တယ်ဝင်လာခဲ့လေနာဆူနာဒါကနင်းရဲ့အခန်းလားအော်ကားတွေလည်းမတွေ့ဘူးနော်ရှိမှမရှိလားဘယ်တွေ့မလဲဟနင်းရဲ့မိဘတွေရောအမေကအလုံးမှာအဖေကကွာရှင်မိခနဲ့ကမနေတော့ဘူးရာမိုရီကသူ့ရဲ့အခန်းထဲကိုမိန်းလေးတယောက်ရောက်နေတာပထမဆုံးအချိန်ဖြစ်လို့စိတ်လှုပ်ရှားနေခဲ့တယ်နင်းက vampire ဖြစ်ချင်တာသိကြပြီလားငါပေါ်လာကတော့ဘာလို့ vampire ဖြစ်ချင်တာလဲလို့မေးတယ်အဲ့တော့ငါကညပတ်တွေရှောက်သွားရတာပြောတယ်ဒါပေမဲ့ကျောင်းကဖြစ်ရကြောင်ပြောစရာမကောင်းတော့ဘူးငါလာအလိုဖြစ်သွားရင်ငါပေါ်လာပြီပါအန္တရာယ်ဖြစ်နိုင်တယ်ငါနှင်းကိုမေးမယ်ညဘက်ကဘာလို့ပြောစရာကောင်းတာလဲလွတ်လပ်လို့လေအေးအဲ့ဒါကပုံမှန်မဟုတ်ဘူးတကယ်ဆိုရင်နှိဘက်ကိုကြောင်းတက်ပြီးညဘက်အိတ်ရမှာလေအခုရောတကယ်ပြောရဲ့လားပုံမှန်မဟုတ်တဲ့အရာတွေကရှေ့ရှေ့မခံဘူးနော်ဂျာမိုရီတကယ်တော့ vampire ဖြစ်ရပြောစရာမကောင်းဘူးဟာငါနှင်းကိုပြောစရာကောင်းတယ်လို့လိန်ခဲမိတာ sorry ပါငါက vampire ဖြစ်တာနှစ်ချီနေပြီကြာလာတော့ညီငွေ့လာပြီအတိတ်မှမရှိတော့ဘူးလို့ထင်တယ်ဒါပေမဲ့ခင်းဆောက်ရင်တော့ဆရာကြီးပဲနော်ကဲအခုတော့ပြန်နိုင်အောင်မယ်ပြန်ဖို့လို့တော့ဂျာမိုရီကလှမ်းဆွဲလိုက်တာကြောင့်နှစ်ယောက်လုံးကရင်ဘော်ကိုရောက်သွားခဲ့တယ်Sorry ပါ ပါလေ ငါ့ကိုနမ်းလို့လား မဟုတ်ပါဘူး နာဆူနာကလေဘင်းကိုရှာနေရလိုက်ပြီးပျောက်သွားခဲ့တယ်။ဂျာမိုရီက vampire တွေရဲ့အကြောင်းကိုသိရဖို့စုံတော့အန်ကိုနဲ့သွားတွေ့တယ်။ခင်ဗျာကျွန်တော်အကြောင်းကိုဘယ်လောက်သိထားလဲ။ပါလေ နင်းရဲ့ vampire ဖြစ်ချင်နေတဲ့အိမ်မက်ကိုပြောတာလား။ငါသိတလောက်တော့နင်းရဲ့နာမည်ကဂျာမိုရီ အသက်က14နှစ်ဇီးပေါ်ရဲ့ဖဏတ်တွေကိုစုရတာကြိုက်ပြီးလူကြီးတဲ့ဆော်တွေကိုကြွေးတယ်။အော်ကားတွေမရှိပေမဲ့ဖုန်းနဲ့ကြည့်တယ်။ထူပြီးရင်ပြန်ဖြတ်ပြီးနောက်တစ်ခေါက်ပြန်ကူးတယ်။ဟာ ခင်ဗျာကဆောက်ရှာမကြီးပဲ။စတာပါဟစုံတော့ဆိုတော့တွေးကြည့်လိုက်တာ။ကျွန်တော် vampire ဖြစ်ချင်တဲ့ကိစ္စနဲ့ပတ်သက်ပြီးဘယ်လိုထင်လဲလူတွေအတွက် vampire တွေကအိမ်မက်ဆိုးပဲအကြောင်းတစ်ခုခုကြောင့် vampire ဖြစ်လာနိုင်ပေမဲ့လူတွေကျမှ vampire တွေနေတာကိုတော့လက်မခံနိုင်ဘူးသူတို့ကလူတွေကိုဒုက္ခပေးမှနင်းလည်းမြင်ခဲ့ပြီးပဲနင်းသား vampire ဖြစ်လာပြီးသင်မဆုပ်ပဲနေနိုင်တယ်ဆိုရင်တော့မှစနစ်စာနာကျင်မှုကိုခံနိုင်မလားနင်းကခင်မို့မို့အေးရသားဆိုတော့ vampire ဖြစ်လာနိုင်တယ်ဒါပေမဲ့ပြဿနာတစ်ခုကနင်းက vampire တွေရဲ့အတိုက်ကိုသိနေတာပဲအဲ့တော့မင်းမှတာဝန်ရှိသွားပြီနင်းနဲ့တွေ့တဲ့ vampire နာမည်ကနာဆူနာမလား तू မှလည်းဘေးမကင်းနိုင်ဘူးနော် vampire တွေကမင်းတို့နှစ်ယောက်လုံးကိုတတ်လိမ့်မယ်မဖြစ်နိုင်ဘူးဒါဆိုရင်ငါတက်တာခံမလားမဟုတ်ရင်လေလူသားတယောက်လိုနေတော့မလားခမရက vampire တွေကိုတတ်နိုင်တာလားနေမြင်ခဲ့တဲ့အတိုင်းပဲလေနင်သားလူသားအဖြစ်ရွေးမဲ့ဆိုရင်ဘာမှမလုပ်ဘူးဒါဆိုရင်ကျွန်တော်က vampire တွေတက်တာခံရမှာပေါ့မစိုးရိမ်နဲ့သူတို့ကိုငါရှင်းလိုက်မယ်မလုပ်ရဘူးသူတို့ကအေးစိနေကြတာခမရပြောတာတွေကိုလက်မခံနိုင်ဘူးကောင်းပြီလေညညာပတ်တွေရှောက်သွားနေတာကိုရဲတိုင်လိုက်မယ်စုံတော့မကရဲတွေကိုဖုန်းဆက်ပြီးဖန်ခိုင်းလိုက်တာကိုတွေ့တော့ရမိုရီလည်းထွက်ပြေးခဲ့တယ်ထွက်ပြေးလာရင်စုံတော့မနဲ့တိုင်ပင်မိတာကိုနောင်နာရနေခဲ့ကတရားပေါ်ရောက်တော့ရဲကားနဲ့တွေ့လို့ပန်းချန်တဲကိုဝင်ပုန်းလိုက်တယ်
နာဆူနာစီသွားချင်ပေမဲ့စုံတော့မှပြောခဲ့တာတွေကြောင့်နာဆူနာဒုက္ခရောက်မှာကိုစိုးရိမ်ပြီးဘာဆက်လို့ရမလဲမသိဘဲနဲ့တိုင်ပတ်နေတော့လူတယောက်ရဲ့အခြေတံကိုကြားလိုက်ရတယ်။ဟဲ့ယာမိုရီငါကိုမှတ်မိလား။ယာမိုရီလည်းပြန်စင်းစားကြည့်လိုက်တော့အရင်ကစုံမှုတဲ့ဖမ်ပါယာဟက်ဆူကာဖြစ်နေတာကိုတွေ့လိုက်ရတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။